ဧရာဝတီတိုင်းဒေသကြီးရဲ့23ကျေးမြို့အစိုးအကအရေးအတီးပြိုင်ပွဲတတိယနေ့ကိုစက်တင်ဘာလ5ရက်နေ့မနက်ပိုင်းကပတ်တိမ်မြို့မြို့တော်ခမ်းမမှကျင်းပရန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးတင်မောင်ဝင်းနဲ့တိုင်းဒေသကြီးအစိုးရအဖွဲ့ဝင်များတက်ရောက်ကြည့်ရှုအပ်ပေးပါရစေ။ ဧရာဝတီတိုင်းဒေသကြီးရဲ့23ကျေးမြို့အစိုးအကအရေးအတီးပြိုင်ပွဲတတိယနေ့ပွဲစဉ်များဖြစ်တဲ့အစိုးပြိုင်ပွဲမှာဝါသနာရှင်အဆင့်ပထမတန်းအမျိုးသားအမျိုးသမီးဝါသနာရှင်အဆင့်ဒုတိယတန်းအမျိုးသားအမျိုးသမီးအဆင့်မြင့်ပညာအမျိုးသားအမျိုးသမီးအခြေခံပညာအဆင့်အသက်25နှစ်မှ20အမျိုးသားအမျိုးသမီးအခြေခံပညာအသက်10နှစ်မှ15နှစ်အမျိုးသားအမျိုးသမီးတို့ရဲ့ခေယောင်းကာလပေါ်တည်တည်ဆိုရှင်ပြိုင်မှု အရေးပြိုင်ပွဲမှာဝါသနာရှင်အဆင့်ပထမတန်းဒုတိယတန်းနဲ့အဆင့်မြင့်ပညာအဆင့်အမျိုးသားပြိုင်ပွဲဝင်များရဲ့ရေးသားရှင်ပြိုင်မှုအတီးပြိုင်ပွဲမှာဝါသနာရှင်အဆင့်ပထမတန်းအမျိုးသားဝါသနာရှင်အဆင့်ဒုတိယတန်းအမျိုးသားဝါသနာရှင်အဆင့်ဒုတိယတန်းအမျိုးသမီးပတ္တလာတိခတ်ရှင်ပြိုင်မှုအခြေခံပညာအဆင့်အသက်25နှစ်မှ20အမျိုးသားအမျိုးသမီးအခြေခံပညာအသက်10နှစ်မှ15နှစ်အမျိုးသား ပတ္တလာတိခတ်ရှင်ပြိုင်မှုဝါသနာရှင်အဆင့်ဒုတိယတန်းအမျိုးသားနှင်းပြိုင်ပွဲရှင်ပြိုင်မှုအတီးပြိုင်ပွဲမှာဝါသနာရှင်အဆင့်ပထမတန်းအမျိုးသားဝါသနာရှင်အဆင့်ဒုတိယတန်းအမျိုးသားအခြေခံပညာအဆင့်အသက်25နှစ်မှ20အမျိုးသားတို့ရဲ့ဦးစီအတီးရှင်ပြိုင်မှုဝါသနာရှင်အဆင့်ပထမတန်းအမျိုးသားဝါသနာရှင်အဆင့်ဒုတိယတန်းအမျိုးသားဒိုဘက်အတီးရှင်ပြိုင်နေမှုနေဝါသနာရှင်အဆင့် ပထမတန်းအမျိုးသားဝါသနာရှင်အဆင့်ဒုတိယတန်းအမျိုးသားစိုင်းတအူးချင်းတိခိုက်ရှင်ပြိုင်ခဲ့ကြပါသည်ဒီသတင်းကိုပသိမ်သတင်းဌာနကမှပေးပို့ထားတာဖြစ်ပါတယ်ရှင်